က်ရှင်တဲ့ဘုရားကိုကျွန်တော်တို့အထံတော်ဆိုတဲ့တခြင်းနဲ့အားရပါရချီးမွမ်းရအောင်Thank you.
ံရှုဖြစ်အရာဖြစ်တယ်။ကျွန်မတို့အတွက်ဘဝဖြစ်တယ်ပါ။အင်းဒီကောင်မမအရောက်စီတိုင်းဆက်လက်ပြီးပြန်လို့တိုးမယ်ရ။ကျွန်မတို့အသက်တာမှာမရှိမှုဖြစ်ကယေရှုပဲဖြစ်တယ်ပါ။ဆက်လက်ပြီးမှကျွန်မတို့အစားနဲ့ဒါမျိုးကိုကိုရ။ယေရှုရောင်းလဲခြင်းနဲ့တူအဆုံးမဲ့မြေသားနဲ့မြေရာခြင်းနဲ့တူယေရှုကျွန်တော်တို့ကောင်းမြတ်ဆုံးဒီနိုင်လို့ရတဲ့မြေသားရှင်ကျွန်တော်ဤဆန်ကိုအားဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါ။သခင်ခရစ်တော်ဘုရားရဲ့နာမတော်များအားဖြင့်နှုတ်ခွန်းဆက်သအပ်ပါရယ်။ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံအတွက်တတိယမေတ္တာပို့ဆုတောင်းခြင်းအစီအစဉ်မှာယေရမိမြေတံအခန်းကြီး9အငယ်19ကနေ21မှာပါတယ်။နှုတ်ကပတ်တော်အားဖြင့်ခေါ်အားပေးခြင်းပါရယ်။ဩထာဝရဘုရားကိုရိုသည်နှိမ့်ဆက်အမြဲတည်တော်မူ၏။ပလင်တော်သည်လည်းထာဝရပလင်ဖြစ်ပါ၏။ကိုယ်တော်သည်အဘဲကြောင့်အကျွန်ုပ်တို့ကိုအစဉ်မပြတ်မေ့လျော့တော်မူသည်။အဘဲကြောင့်ကာလကြာမြင့်စွာဆွပစ်တော်မူသည်။အိုထာဝရဘုရားအကျွန်ုပ်တို့ကိုအထံတော်သို့လှည့်စေတော်မူပါ။သို့ပြုလျှင်အကျွန်ုပ်တို့သည်ပြန်၍လာကြပါလိမ့်မည်။ရှိကာလကဲ့သို့အကျွန်ုပ်တို့ကာလကိုအသစ်ပြုပြင်တော်မူပါ။ဆုတောင်းကြပါစို့။မြတ်တော်ရောရှင်ပါဗျာသခင်နည်းနည်းလာတော့နှုတ်ကပတ်တော်မှသစ္စာစကားများကိုသိမြင်နာလေစေနိုင်ဖို့ကျွန်တော်တို့မတို့ရဲ့ဉာဏ်မျက်စိကိုပွင့်လင်းစေပါမိအကြောင်းယေရှုဘုရားရဲ့မြတ်သောနာမ၌ဆက်ကပ်ဆုတောင်းကြပါသည်ဖျာအာမင်ပရောဖက်ကြီးယေရမိငိုကြွေးထားတဲ့ဆုတောင်းတဲ့ဖြစ်ပါတယ်ယေရမိမိတန်းအခန်းကြီး9မှာပါပါအဲ့တော့ပရောဖက်ကြီးယေရမိကနော်ဘယ်အချိန်မှသူပရောဖက်ပြုရလဲဆိုတော့ယူဒရှင်ဘုရင်ယောရှိယောယေကိန်နဲ့ဇေဒကိမင်းကြီးတို့ရဲ့လက်ထက်မှာပရောဖက်ပြုရတဲ့ပရောဖက်တစ်ပါးဖြစ်ပါတယ်ဇေဒကိမင်းလက်ထက်မှာယူဒပြည်ဟာဘာဗလုန်မြို့ကိုအပိသက်ပါသွားတဲ့အချိန်အထိဘာဗလုန်မြို့ဘက်ကိုရောက်တဲ့အထိပရောဖက်ပြုရတာဖြစ်ပါတယ်သူပရောဖက်ပြုရတဲ့အကြောင်းရင်းကတော့ဒီယူဒပြည်ဟာဘာဗလုန်တိုင်းပြည်မှာတကြွန်းပါသွားရမယ်အဲ့တော့ယူဒလူမျိုးတော်တွေဟာဒီတကြွန်းပါသွားတဲ့နေရာကိုလိုက်သွားရမယ်အဲ့လိုလိုက်သွားတဲ့သူတွေဟာ
အေးချမ်းစွာပြန်လာခွင့်ရလိမ့်မယ်ဆိုတဲ့အဓိကဘုရားသခင်ဖော်ပြတဲ့သတင်းစကားကိုပြောရတဲ့သူဖြစ်ပါတယ်။ဒါကြောင့်မလို့မိမိရဲ့လူမျိုးတော်မိမိရဲ့เนาะတိုင်းနိုင်ငံပျက်စီးရမယ့်အကြောင်းကိုပရောဖက်ပြုရတဲ့အတွက်ကြောင့်မလို့အင်မတန်မှဝမ်းနည်းကြည်ကွဲပြီးတော့ငိုကြွေးတဲ့ပရောဖက်ကြီးတစ်ပါးဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့နားလည်ရ။ဒါကြောင့်မလို့လည်းပဲယေရမိမြည်တမ်းစကားဆိုပြီးတော့ပေါ်ပေါက်လာတာဖြစ်ပါတယ်။အဲ့တော့သူရှိခဲ့တဲ့ယူဒဘုရင်တွေရဲ့အကြောင်းတွေကိုပြန်ကြည့်တဲ့အခါမှာပထမအဦးဆုံးယောရှိမင်းပေါ့နော်ယောရှိမင်းကအသက်၈နှစ်မှနန်းစံနဲ့31နှစ်လုံးယူဒပြည်ကိုအုပ်စုခွင့်ရယောရှိမင်းဟာဘုရားသခင်ရဲ့ရှေ့မှာဖြောင့်မတ်တဲ့မင်းဖြစ်တယ်တန်ရှင်းတဲ့မင်းဖြစ်တယ်ဘုရားသခင်ကိုရှာဖွေတဲ့မင်းဖြစ်တယ်ဒါကြောင့်မလို့သူကနော်မိမန်တော်တွေကိုပြုပြင်းနေအထက်အရာမှာဝိပုကိုးွယ်တဲ့အရာတွေကိုဖယ်ရှားတယ်။သူ့လက်ထက်မှာဘုရားသခင်ရဲ့ပြည့်ညတ်တော်တွေကိုမိမန်တော်ထဲမှာပြန်ပြီးတော့တွေ့ရတယ်။အဲ့ဒီပြည့်ညတ်တော်တွေကိုလူမျိုးတော်နဲ့အထူးတကားနားထောင်နေလိုက်နာမယ်ဆောက်ရှောက်မယ်လို့ဂတိပေးတယ်။နောက်ဆုံးမကျင့်ပါတာကြာပြီးဖြစ်တဲ့ပတ်တခါပွဲကြီးကိုလည်းပဲသူ့ရဲ့လက်ထက်မှာစီကားတိုက်မြတ်စွာကျင့်ပါခဲ့ဒါကြောင့်မလို့ယောရှိမင်းလက်ထက်ဟာယူဒလူမျိုးတွေအင်မတန်မှစီပင်သားရဝပြောပြီးတော့ဝတ်မြောက်ဖွေရကောင်းတဲ့အချိန်ကာလတွေဖြစ်တယ်ဒီ30နှစ်တာဟာသူတို့အတွက်ကျေနပ်အားရစရာအကြောင်းအရာတွေဖြစ်ပါတယ်သို့တော်ညာလည်းပဲသူအသက်ကြီးလာတဲ့အခါမှာနော်အီဂျစ်သူရဲ့အိမ်နီးချင်းအီဂျစ်ပေါ့နော်အီဂျစ်ဘရင်ကိုသူတိုက်တယ်အီဂျစ်ဘရင်ကပြောတယ်ငါ့ကိုမတိုက်ပါနဲ့လို့ပြောတယ်ဘုရားသခင်ကိုစန့်ကျင်ဘက်မပြုတ်ပါနဲ့လို့ပြောပေမဲ့လည်းဒီစကားကိုနားမထောင်မင်းနဲ့သူကအီဂျစ်ဘုရင်ကိုတိုက်တဲ့အတွက်အဲ့ဒီတိုက်ပွဲမှာသူဆုံးရှုံးခဲ့ရတယ်။အဲ့သူသေဆုံးပြီးတဲ့နောက်မှာနော်အာသူ့ရဲ့သားရှင်ဘုရင်တက်ဖြစ်တယ်။ဆိုသူ့ရဲ့သားရှင်ဘုရင်တက်ဖြစ်တာခဏပဲ3လလောက်ပဲ။အဲ့ဒီ3လလောက်ပြီးတဲ့အခါမှာနောက်ထပ်ယောယကိမင်းကပြန်ပြီးတော့ယူဒပြည်ကိုအုပ်စုရအသက်25နှစ်မှာသူရှင်ဘရင်ဖြစ်တယ်ယူဒပြည်ကိုသူ17နှစ်တိတိအုပ်စိုးခြင်းအခွင့်ရဆိုယောယကိန်ကတော့ဖြစ်ရင်ဘုရားသခင်ရဲ့ရှေ့တော်မှောက်မှာအင်မတန်မှဒုစရိုက်ပြုတဲ့မင်းဖြစ်တယ်မကောင်းတဲ့မင်းဖြစ်တယ်ဒါကြောင့်မလို့ဒီ17နှစ်တာကာလမှာသူတို့ဟာကြီးစွာသောဆင်းရဲဒုက္ခခြင်းအခက်အခဲတွေပြဿနာတွေကိုရင်ဆိုင်ရယောယကိန်မင်းပြီးတဲ့အခါမှာနောက်ထပ်နော်ယေခောနိမင်းအုပ်ဆိုးတယ်ရေခေါနီကခဏပဲ3လလောက်ပဲအုပ်ဆိုးပြီးတော့သူလဲပြီးသွားပြန်ရောသူလဲဒူးစရိုက်ကိုပြုတ်တယ်ဗာဗလုန်ကိုသူပြန်သွားတယ်ဗာဗလုန်ကိုသူဖမ်းဆီးခြင်းကိုပါသွားရအဲ့ဒီနောက်ဇေဒကိမင်းအုပ်ဆိုးတယ်ဇေဒကိမင်းကအသက်27နှစ်မှာဘယင်ဖြစ်တယ်ယူဒပြည်ကို17နှစ်အုပ်ဆိုးတယ်သူလဲဘုရားသခင်ရဲ့ရှေ့မှာဒူးစရိုက်ကိုပြုတ်ခြင်းနဲ့ရှင်ဘရင်တပါးဖြစ်တယ်ဒါကြောင့်မလို့ဘုရားသခင်ရဲ့ရှေ့မှာဒူးစရိုက်ကိုပြုတ်ခြင်းနဲ့ရှင်ဘရင်ဖြစ်တဲ့အတွက်ကြောင့်မလို့ဘုရားသခင်ကဒီယူဒလူမျိုးတွေကိုเนาะတိုင်းတစ်ပါးကျွန်အဖြစ်เนาะပါသွားစေရမယ်ဆိုပြီးတော့သူပရောဖက်ယေရမိအဖြစ်ပရောဖက်ပြုတ်ခိုင်းပြီးတော့ဂျေရုရှလင်မြို့ဟာเนาะဇေဒကိမင်းလက်ထက်မှာတိုင်းတစ်ပါးကိုပါသွားတယ်အဲ့ဒီတိုင်းတစ်ပါးကိုပါသွားတဲ့အချိန်မှာယေရမိဟာဒီတိုင်းပြည်ကြီးအတွက်သူရဲ့တိုင်းနိုင်ငံအတွက်ငိုကြွေးမြည်တမ်းတဲ့အရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ယေရမိမြည်တမ်းအခန်းကြီး1အငယ်4မှာအဘယ်သူမြတ်ပွင့်လန်းသဘင်တို့မလာသောကြောင့်ဇီးအုံလန်းတို့သည်ညှိတွားကြ၏။သူဤမြို့တကားရှိသည်များတို့သည်လူစိတ်ညာလည်းရှိ၏။သူဤယေပရောဟိတ်တို့သည်လည်းညှိတွားကြ၏။သူဤသရုသမီးတို့သည်လည်းနာကြီးသောစိတ်ရှိ၍သူသည်ကိုယ်တိုင်ညှိုးငယ်လျက်နေရ၏။သူပြစ်မှားသောအပြစ်များသောကြောင့်သာဝရဘုရားသည်ဒဏ်ခတ်တော်မူသဖြင့်သူနှင့်ဆန့်ကျင်ဘက်ပြုသောသူတို့သည်အစိုးရ၍သူ၏ယံသူတို့သည်ကောင်းစားကြပြီးသူ၏သားသမီးတို့ကိုလည်းယံသူသိမ်းသွားပြီးဇီးအုံသူတို့သမီး၏ဂုံအသေးသည်အကျွင့်မဲ့ကွယ်ပြောက်သွား၏သူ၏မင်းသားတို့သည်ကျက်စားရာရှာ၍မတွေ့သောတမင်တရေကဲ့သို့ဖြစ်၍လိုက်သောသူရှေ့မှအာမရှိဘဲပြေးရကြပြီးဒီဂျေရုရှလင်မြို့ကြီးပျက်စီးတဲ့အကြောင်းဂျေရုရှလင်မြို့ကြီးဂုံသိက္ခာကင်းပြောက်သွားတဲ့အကြောင်းမြို့ကြီးတစ်ခုလုံးဟာစိတ်ငြိမ်သွားတဲ့အကြောင်း
ရပရောဟိတ်တီကလည်းပဲဘာသာရေးနဲ့ဆိုင်တဲ့ခေါင်းဆောင်တွေကလည်းညီတော်မြည်တမ်းနေရတဲ့အကြောင်းနော်မင်္ဂလာဆောင်တွေသူတို့သမီးကညာပွဲတွေကလည်းပဲရက်တက်သွားရတဲ့အကြောင်းနော်သူတို့ရဲ့သားသမီးတွေဟာရန်သူတွေလိုက်လို့ထွက်ပြေးတိမ်းရှောင်ငိုကြွေးနေရတဲ့အကြောင်းတွေကိုဒီမှာကွင်းကွင်းကွက်ကွက်သူဖော်ပြထားတာကိုကျွန်တော်တို့တွေ့ရတော့တစ်ချိန်တစ်ခါကဒီတိုင်းနိုင်ငံဟာစီပင်ခဲ့တဲ့အထူးသဖြင့်နော်ယောရှိမင်လက်ထက်ตายาเกเรปวยลันตมินเนี่ยสีกาไต่แม็กเคเรได้แม้อะคุเฉยมาลงวะเนาะลูสိတ်ညံညာဖြစ်သွားပြီเนาะရန်သူတွေသိမ်းသွားပြီမြို့တော်ရဲ့ဂုံအတီကွယ်ပြောက်ခဲ့ပြီအခန်းကြီး1အပိုင်ငယ်20မှာတော့ဩထာဝရဘုရားကြည့်ရှုတော်မူပါအကျွန်ုပ်ပင်မန်းပါဤ one night ဆူလိုက်ခြင်းရှိပါဤနှလုံးမောက်လျက်ရှိပါဤအကျွန်ုပ်သည်အလွန်ပြင်းမာပါပြီပြင်းမာဓာဘီနဲ့တွေ့ရပါပြီအတွင်း၌လည်းသေမင်းနေတကယ်သူရှိပါ၏အထူးသဖြင့်သေမင်းတွင်ထဲမှာရောက်နေတဲ့เนาะအသက်တာကဲ့သို့သူတို့ခံစားရကြောင်းเนาะဝမ်းနဲ့ငူကြွေးဆုလိုက်ခြင်းရှိကြောင်းကိုဖော်ပြထားတယ်ဒါပြင်ခန်းကြီးနဲ့အငယ်ကိုကိုကြည့်တဲ့အခါမှာမြို့တကားရွတ်တူသည်မြေ၌မြုပ်လျက်ရှိပါ၏ကလန့်ကျင်တို့သူချိုးဖဲ့တော်မူပြီးရှင်မင်းရင်နှင့်မင်းသားတို့သည်သာသနာ့မလူတို့တွင်နေရ၏တရားတော်မရှိပရောဖက်တို့သည်ထာဝရဘုရား၏ဗျာဒိတ်တော်ကိုမခံရကြဘုရားသခင်ရဲ့ဗျာဒိတ်တော်အတန်လည်းပဲမကြားရတော့နော်ပရောဖက်တွေကလည်းဘုရားရဲ့အတန်ကိုမကြားရတော့ဘူးဘုရားရဲ့စွန့်ပစ်ခြင်းကိုလည်းပဲခံနေရပြီငိုကြွေးခြင်းဆင်းရဲခြင်းတွေညှိတွားခြင်းတွေကိုကြုံနေရတယ်အခန်းကြီးနှစ်အပိုင်ငယ်17မှာငါဤလူမျိုးတို့သမီးပျက်စီးသောကြောင့်ငါသည်မျက်ရည်ကျ၍မျက်စိပြက်လီပြီ one night ဆူလိုက်ခြင်းရှိ၍အသေးသည်လည်းမြေပေါ်မှသွန်းလျက်ရှိ၏အကြောင်းမူကားသူငယ်နှင့်နှုတ်စုကလေးတို့သည်မြို့လန်းတို့၌အားပြက်လက်နေကြ၏ကလေးသူငယ်တွေကအစကြီးစွာသောဆင်းရဲဒုက္ခနှင့်ငိုကြွေးခြင်းတွေကိုရင်ဆိုင်နေရတယ်ငတ်ပြက်ခြင်းဒဏ်တွေကိုခံနေရတယ်အခန်းကြီးနှစ်အပိုက်ငယ်20မှာတော့ဩထာဝရဘုရားကိုရောသည်အဘယ်သူ၌ဤသို့စီရင်တော်မူသည်ကိုကြည့်ရှုစီရင်တော်မူပါမိမသည်မိမိရင်သွေးမိမိချိပိုက်သောသားကိုစားရပါမည်လောယေပရောဟိနှင့်ပရောဖက်တို့သည်ထာဝရဘုရား၏တန်ရှင်းရာဌာနတော်၌အသေးသက်ချင်းကိုခံရပါမည်လောယေပရောဟိဒီပရောဖက်တွေရဲ့နော်တည်ဆုံးခြင်းတပ်ဖြတ်ခြင်းတွေကိုလည်းပဲသူတို့တွေခံနေရတယ်အထူးသဖြင့်နော်အထူးသဖြင့်ဒီမှာအကြီးကျယ်ဝမ်းနည်းစရာကောင်းတာကအမိရဟာတဲ့မိမိတို့ရဲ့ရင်သွေးတွေကိုပြန်ပြီးတော့သတ်စာရတဲ့အထိနော်ငတ်မို့ခေါင်းပါခြင်းဘေးဒဏ်တွေကိုရင်ဆိုင်နေရဒီကြီးစွာသောဆင်းရဲဒုက္ခတွေကိုရင်ဆိုင်နေရတယ်တိတ်ဆိတ်နေတယ်ငြိမ်ဝှက်နေတယ်အဲ့ဒီအခါမှာသူ့ရဲ့နှလုံးသားဟာကြေကွဲငိုကြွေးပြီးတော့နော်ဖခင်သခင်ရဲ့အသံတော်လည်းပဲတိတ်ဆိတ်နေတယ်ဒီနေ့ကျွန်တော်တို့ရဲ့တိုင်းနိုင်ငံမှာလည်းပဲတဖြည်းဖြည်းကျွန်တော်တို့စိုးရိမ်စရာတွေထိတ်လန့်စရာတွေကြောက်ရွံ့စရာတွေကျွန်တော်တို့တွေ့ကြုံခံစားနေရတယ်ငြိမ်ဝှက်ချမ်းသာခြင်းတွေမရှိတော့ဘူးစိတ်မွဲ့ဖြစ်ပွားခြင်းတွေဟာပုံမူပြီးတော့ပြင်းထန်လာတယ်မြို့ကြီးပြကြီးတွေကိုရောက်လာလဲတော့လုံခြုံမှုတွေကိုမရှိတော့ဘူးเนาะကျွန်တော်တို့ပျော်ရွှင်မှုတွေငြိမ်သက်ချမ်းသာခြင်းတွေမရှိတော့ဘူးပျောက်ဆုံးနေတဲ့အချိန်ဖြစ်တယ်ဒီနေ့ကျွန်တော်တို့ပြည်တွင်းမှာဖြစ်ပျက်နေတဲ့စစ်မဲ့မိဒန်ဒီကြောင့်ကျွန်တော်တို့အားလုံးမှာစိုးရိမ်ခြင်းတွေထိတ်လန့်ခြင်းတွေကြောက်ရွံ့ခြင်းတွေเนาะရှာပါခြင်းတွေစီးပွားပြက်ခြင်းတွေကတ်ဆိုက်ခြင်းတွေကျွန်တော်တို့ဒီနေ့တွေ့ကြုံနေရဆိုရေရပြီလည်းပဲသူ့ရဲ့တိုင်းပြည်ဟာအဲ့လိုအခက်ခဲတွေအဲ့လိုပြဿနာတွေအဲ့လိုဝမ်းနဲ့ကြေကွဲပွေရာတွေကိုတွေ့မြင်ရတဲ့အခါမှာသူအော်ဟစ်ညှိတွားငိုကြွေးပြီးတော့ဘုရားသခင်ရဲ့ခြေတော်ရင်းကိုရောက်လာတဲ့အခါမှာဘုရားသခင်ရဲ့အသံတော်ကိုသူကြားရတယ်အခန်းကြီးသုံးအငယ်27ထို့သောကျွန်ုပ်စိတ်နှလုံးသည်စင်ကြင်၍တတိယသောအခါမျောလင့်စရာအခွင့်ရှိပါ၏ထာဝရဘုရားသည်တနာတော်မူ၍ဂယုဏတော်သည်မကုန်သောကြောင့်ငါတို့သည်ဆုံးရှုံးရှိမရောက်ဖဲနေကြ၏နက်နက်တိုင်းဂယုဏအသစ်ကိုခံရ၏သစ္စာတော်သည်ကြီးလာပါ၏အဲ့လိုကြောက်ရွံ့ထိတ်လန့်ခြင်းတွေရှိနေတဲ့အခါမှာယေရမိပြန်လည်ပြီးတော့တွေ့ရှိတဲ့အရာကတော့ဘုရားသခင်ထာ၌မျောလင့်ခြင်းအကြောင်းပဲဘုရားသခင်ထံ၌ငြိမ်ဝှက်ခြင်းအကြောင်းပဲဘာဖြစ်လို့လဲဆိုတော့အဲ့ဒီဘုရားသခင်ဟာကျွန်တော်တို့ကိုဂယုဏမေတ္တာနဲ့သက်ဝင်ချစ်တော်မူသောဘုရားဖြစ်တယ်
ဒီနေ့ကျွန်တော်ကျမတို့ရဲ့တိုင်းနိုင်ငံအခြေအနေတွေကိုလူတွေနော်ပညာရှင်တွေနော်အကြံပြုချက်စကားတွေဘယ်အရာတွေမှရပ်တန့်လို့မရနိုင်တော့ညာလဲပဲ There's a hope မျှော်လင့်ခြင်းတစ်ခုရှိပါတယ်အဲ့ဒီမျှော်လင့်ခြင်းကဘယ်မှာလဲအသက်ရှင်တော်မူသောဘုရားသခင်ထံတော်ပါမှာဖြစ်တယ်ကျွန်တော်တို့ကိုမေတ္တာကရုဏာနဲ့တတိနှင့်ကြည့်ရှုဆောင်မတော်မူသောဘုရားကျွန်တော်တို့ကိုကြည့်ရှု괴ကာတော်မူသောဘုရားကျွန်တော်တို့ကိုဖန်ဆင်းတော်မူသောဘုရားကျွန်တော်တို့ကိုချစ်တော်မူသောဘုရားကျွန်တော်တို့ကိုကျေးဇူးပြုတော်မူသောဘုရားကျွန်တော်တို့ကို괴ကာတော်မူသောဘုရားထိုဘုရားထံ၌ကျွန်တော်တို့မျှော်လင့်ခြင်းရှိတယ်အဲ့ဒီဘုရားထံ၌ကျွန်တော်တို့ငြိမ်ဝတ်ချမ်းသာခြင်းရှိတယ်ဆိုတဲ့အရာပဲဖြစ်ပါကတိနောမူမိဟုမျော်လင့်လေငိန်ဝတ်စွာစောင့်၍နေကောင်း၏เนาะဘုရားအဲ့ဒီဘုရားသခင်ဟာကျွန်တော်တို့ကိုကတိနိုင်တဲ့ကောင်းကြီးမင်္ဂလာရှိတယ်ဒါကြောင့်မလို့သူ့ဘုရား၌ကျွန်တော်တို့ငိန်ဝတ်စွာเนาะစောင့်ဆိုင်ပြီးတော့ဘုရားသခင်ပြုမဲ့အမှုအရာတွေကိုကြည့်ဖို့ရန်အကြောင်းပဲဖြစ်ပါတယ်တဲ့ဘာဖြစ်လို့လဲဆိုတော့အကြောင်းမူကထာဝရဘုရားသည်အစဉ်စွပြစ်တော်မူမူတဲ့ဝန်းနေစီတော်မူတော်လဲဂယုဏများပြားသည်နှင့်အညီတနာတော်မူလိမ့်မည်နော်ဘုရားသခင်ကအစင်ဆွပြစ်တဲ့ဘုရားမဟုတ်ဘူးတဲ့နော်လူတွေကိုဘယ်တော့မှမဆွပြစ်ဘူးသူရဲ့သားသမီးတွေကိုဝန်းနေစီပေမဲ့တဲ့ဂယုဏတော်နဲ့ပြန်လည်ပြီးတော့တနာခြင်းမေတ္တာကျေးဇူးကိုပြမယ်စင်ရဲစီခြင်းသောစိတ်နဲ့လူသားတို့ကိုနှင်းဆဲ၍ဝန်းနေစီတော်မူသည်မဟုတ်ချုပ်ထားသောပီသူအပေါင်းတို့ဤခြေနှင့်နင်းကျိတ်ခြင်းအမှုလူခံထိုက်သောတရားကိုအမြင့်ဆုံးသောဘုရားမျက်မှောက်၌ဖျက်ဆီးခြင်းအမှုသူတပားကိုမတရားသဖြင့်ဆုံးရှုံးစေခြင်းအမှုတို့ကိုထာဝရဘုရားနှစ်သက်တော်မူဘုရားသခင်ဟာတဲ့ကျွန်တော်တို့ကိုအချီးနီးဝမ်းနည်းစေတယ်မဲ့ဘုရားမဟုတ်ပါဘူးတဲ့အဲ့ဒီလိုပဲတဲ့ဘုရားသခင်သည်မတရားသောအမှုမှန်သမျှကိုလည်းပဲနှစ်သက်တဲ့ဘုရားမဟုတ်ဘူးတဲ့မတရားခြင်းအမှုတွေတရားမျှတမှုမရှိတဲ့အရာတွေမတရားနှိပ်စက်ညှဉ်းပန်းပြုမှုခြင်းတွေကိုလည်းပဲဘုရားသခင်ယုံရှာတယ်မုန်းတီးတယ်ဒီအရာတွေကိုလည်းဖယ်ရှားမှာဖြစ်တယ်ထာဝရဘုရားမှားထားတော်မူမူပဲအဘယ်သူသည်ပြော၍တစုံတစ်ခုကိုဖြစ်စေနိုင်သနည်းအမြင့်ဆုံးသောဘုရား၏နှုတ်ထွက်ရှိသည့်အတိုင်းမင်္ဂလာနှင့်မင်္ဂလာဖြစ်သည်မဟုတ်လောဒီနေ့တွေ့ကြုံနေရတဲ့เนาะခက်ခဲခြင်းကြမ်းတမ်းခြင်းတွေထဲမှာလည်းဘုရားသခင်ရှိတယ်ဘုရားသခင်သိတယ်ဘုရားသခင်မြင်တော်မူတယ်ဘုရားသခင်ဒီအရာတွေကိုခွင့်ပြုထားတော်မူတယ်အဲ့ဒီလိုခွင့်ပြုထားတော်မူတယ်ခြင်းဟာအချီးနီးမဟုတ်ဘူးအဲ့ဒီအခက်ခဲပြဿနာတွေထဲမှာရှိတဲ့ဖြောက်မှတ်သောသူတန်ရှင်းသောသူတို့ကိုလည်းဘုရားသခင်သိသလိုမတရားသောသူအတ္တမပြုသောသူတွေကိုလည်းပဲဘုရားသခင်ဖြည့်ဆည်းမှာဖြစ်တယ်။ဘုရားသခင်ဟာဂယုဏရှိပြီးတော့ကျွန်တော်တို့ကိုအစဉ်အမြဲကွယ်ကာမဆတော်မူမယ်ဆိုတဲ့အရာကိုယေရမိပြန်လည်းတွေ့ရှိတွေ့ရှိပြီးတဲ့အတွက်ကြောင့်မလို့အခန်းကြီး3အပိုင်ငယ်40မှာသူဘာပြောလဲဆိုတော့ငါတို့ဒီကိုလိုက်၍လမ်းတော်ကိုစစ်ကြောစုံစမ်း၍ထာဝရဘုရားထံတော်သို့ပြန်သွားကြကုန်အံ့ကောင်းကင်ဘုံ၌ရှိတော်မူသောဘုရားသခင်ထံတော်သို့နှလုံးနှင့်လက်ကိုချီကျွကြကုန်အံ့ဒါကြောင့်မလို့ငါတို့ဘုရားသခင်ထံကိုပြန်သွားရအောင်တဲ့ဘုရားသခင်ထံမှာငါတို့ရဲ့နှလုံးသားနဲ့ငါတို့ရဲ့လက်တွေကိုချီကျွပြီးတော့ငါတို့တိုးဝင်ချဉ်းကပ်ကြရအောင်အဲ့ဒီဘုရားသခင်ကဒီအမှုရာတွေအလုံးစုံထဲမှာရှိပြီးတော့ငါတို့ကိုကဲ့တင်မဲ့ဖေဟာမဆမဲ့ဖေဟာချစ်တဲ့ဖေဟာဖြစ်တယ်เนาะမတရားနှိပ်စက်ညှဉ်းပန်းညှိခံရတဲ့အမှုတွေကိုလည်းဘုရားသခင်မြင်တယ်အတ္တမအမှုတွေကိုလည်းဘုရားသခင်မြင်တယ်တရားမျှတခြင်းနဲ့ကောင်းမြတ်ခြင်းတွေကိုလည်းပဲဘုရားသခင်ပြန်ပေးဖို့ရန်အကြောင်းပဲဖြစ်တယ်လို့ဖော်ပြဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ရဲ့တိုင်းနိုင်ငံအတွင်းထဲမှာဘယ်လိုအခက်အခဲတွေအကျက်တဲတွေဒုက္ခတွေဝမ်းနည်းမှုတွေငိုကြွေးမှုတွေပူပန်မှုတွေစိုးရိမ်စိတ်ရှိစမြအရာတွေတွေ့ကြုံခံစားနေစေကမူအရှင်ဘုရားသခင်ထံ၌ကျွန်တော်တို့မျှော်လင့်ခြင်းရှိတယ်ငြိမ်ဝတ်ချမ်းသာခြင်းရှိဘုရားသခင်သည်အရာခတ်သိမ်းကိုတည်တော်မူတယ်မြင်တော်မူတယ်ဘုရားသခင်ရဲ့ဂယုဏတော်ဟာကျွန်တော်တို့တိုင်းနိုင်ငံအပေါ်မှာဆုံးရှုံးသွားမှာမဟုတ်ဘူးကျွန်တော်တို့လူသားတွေတွေ့ကြုံခံနေရတဲ့စင်ရန်နှိပ်စက်ခြင်းနဲ့ညမှန်ခြင်းစင်းရဲ့ဒုက္ခတွေကိုဘုရားသခင်သိမြင်တော်မူသည့်အတိုင်း
ကျွန်တော်တို့ကိုဂယုဏသက်မှာဖြစ်တယ်သက်သာခွင့်ပေးမှာဖြစ်တယ်ဆိုကျွန်တော်တို့ယုံကြည်သူသားသမီးတွေကဒီအချိန်ကာလတွေမှာကျွန်တော်တို့ဘာလို့ရမလဲယေရမိပြောသလိုပဲဘုရားသခင်ထာမှာပြန်လှည့်ပြီးတော့ငါတို့ရဲ့နှလုံးသားနဲ့လက်တွေကိုချီကျွကြဖို့ရမယ်ဖြစ်တယ်ဘုရားသခင်ထာမှာတိုးဝင်ချစ်ကပ်ပြီးတော့ဆုတောင်းဖို့ရမယ်ဖြစ်တယ်မြှော်လင့်ခြင်းအသစ်နဲ့ဂျေဇူတော်ကိုခံစားရဖို့ဖျားသခင်ရဲ့ဂယုဏတော်ကိုခံစားရဖို့ဖျားသခင်ထံမှာပြန်လဲတိုးဝင်ဖို့ရန်အကြောင်းပဲဖြစ်တယ်။ဒါကြောင့်မလို့ယေရမိအခန်းကြီး9မှာယေရမိဟာဖျားသခင်ထံမှာတိုးဝင်ဆုတောင်းတယ်။အခန်းကြီး1နဲ့2နော်1နဲ့2မှာညီးတွားခြင်းနေနဲ့ပြည့်ဝနေတော်ညာလဲပဲနော်စိတ်ပြည့်ခြင်းနေနဲ့ကြောက်ရွံ့ခြင်းနေနဲ့ပြည့်ဝနေတော်ညာလဲပဲအခန်းကြီးသုံးမှာပြန်လဲစင်ကျင်တတိယပြီးတော့ဘုရားသခင်ရဲ့ဂယုဏမေတ္တာကိုနားလည်လာတဲ့အခါမှာအခန်းကြီး၄ရောက်တဲ့အခါမှာသူ့ရဲ့ situation အခြေအနေတွေမပြောင်းလဲသေးပါဘူးအခက်အခဲတွေအကြက်တဲတွေဆင်းရဲဒုက္ခတွေဟာတွေ့ကြုံနေစေပဲဖြစ်ပါတယ်ဘာဘလုံးမှာကျုံအဖြစ်ပဲရှိနေစေပဲဖြစ်ပါတယ်သူ့ရဲ့တိုင်းနိုင်ငံဟာလည်းဆင်းရဲဒုက္ခရောက်စေပဲဖြစ်ပါတယ်သို့တော်ညာလည်းပဲသူရဲ့ဆူတောင်းချက်တွေဟာပြောင်းလဲသွားတယ်ဆိုတဲ့အရာကိုတွေ့ရသူရဲ့ဆူတောင်းချက်တွေဟာအာရီနဲ့ပြန်လဲပြည့်ဝလာပြီးတော့ဖျားသခင်ပြုတ်မဲ့အမှုကိုသူမြင်ရပြီးတဲ့အခါမှာခုနကျွန်တော်ဖတ်သွားတဲ့ကြမ်းချက်မှာပဲအိုထာဝရဖျားကိုရောသည်နှိမ့်ဆအမြဲတည်တော်မူတယ်ဘယ်အရာတွေဘလို့ပဲပြောင်းလဲပြောင်းလဲဘယ်အရာတွေဘလို့ပဲရွေ့လျော်သွားရွေ့လျော်သွားကိုရောဟာနှိမ့်ဆအမြဲတည်တဲ့ဖျားဖြစ်တယ်ပလင်တော်သည်ထာဝရပလင်တော်ဖြစ်သွား၏ကိုရောရဲ့ပလင်တော်ဟာထာဝရပလင်တော်ဖြစ်ပါれကိုရောသည်အဘဲကြောင့်အကျွန်ုပ်တို့ကိုအစင်မပြတ်မိလျော်တော်မူသည်အဘဲကြောင့်ကာလကြာမြင့်စွာစွပြစ်တော်မူသည်အိုထာဝရဘုရားအကျွန်ုပ်တို့ကိုအထံတော်သို့လှည့်စေတော်မူပါတို့ပြုလေအကျွန်ုပ်တို့သည်ပြန်၍လာကြပါမည်ရှစ်ကာလကဲ့သို့အကျွန်ုပ်တို့ကာလကိုအသစ်ပြုပြင်တော်မူပါကိုယ်တော်ထာမပြန်လဲ့ဖို့ကိုတော်ကျွန်တော်တို့ကိုပြန်ဆွဲယူပါဒီနေ့ကျွန်တော်တို့ဘုရားသခင်ထာမလှည့်ပြီးတော့ဘုရားရှင်ကျွန်တော်တို့ရဲ့တိုင်းနိုင်ငံကျွန်တော်တို့ရဲ့လူမျိုးတော်တွေကျွန်တော်တို့ကိုကိုရောရဲ့ရင်ဝင်တော်တွေကိုကိုရောပြန်ဆွဲခေါ်ယူတော်မူပါကိုရောရဲ့ဂယုဏမေတ္တာကျေးဇူးတော်ကိုတဖန်ပြန်လဲခံစားရသောအခွင့်ကိုပေးတော်မူပါအရင်ကာလကရှိခဲ့တဲ့ငြိမ်မှုချမ်းသာခြင်းနဲ့ကြွယ်ဝခြင်းတွေကိုကျွန်တို့တို့တိုင်းနိုင်ငံပေါ်မှာကိုရောပြန်လဲပြီးတော့သွန်လောင်ပိတနာတော်မူပါကျွန်တော်တို့ကိုရောပြန်ပြီးတော့ဂယုဏသက်တော်မူပါကျွန်တို့တို့ယခုတွေ့ကြုံခံစားနေရတဲ့ဆင်းရဲခက်ခဲခြင်းနဲ့ကြက်တဲခြင်းဒုက္ခတွေတဲကနေလွတ်မြောက်ရသောအခွင့်နဲ့ပြန်လဲပြီးတော့ဂယုဏတော်ထဲမှာကိုရောပြန်လဲသိမ့်ပိုက်တော်မူပါလို့ဒီနေ့ကျွန်တော်တို့ဆုတောင်းရမယ့်အချိန်ကာလဖြစ်ပါဘလို့ပဲအခက်ခဲတွေအကြက်တဲတွေဆင်းရဲဒုက္ခတွေတွေ့ကြုံနေစေကမူဘုရားသခင်ထံ၌ကျွန်တော်တို့မှာမျှော်လင့်ခြင်းရှိတယ်ညီဝန်ချမ်းသာခြင်းရှိတယ်အရာခသိန်းဟာဘုရားသခင်အုပ်ဆိုးစီမံလျက်ရှိတယ်ဒါကြောင့်မလို့ဘုရားသခင်ရဲ့ခြေတော်ရင်းမှာကျွန်တော်တို့ဆက်လက်တိုးဝင်ချဉ်းကပ်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံကြီးညီဝန်ချမ်းသာခြင်းရှိပါမိအကြောင်းစစ်မဲ့ဖြစ်ပွားမှုတွေရပ်တန့်ပါမိအကြောင်းပျက်စီးဆုံးရှုံးခြင်းတွေနော်သိဆုံးခြင်းတွေကနေကင်းလွတ်ပါမိအကြောင်းမတရားမှုတွေအာဓမ္မအမှုတွေနော်နိုင်ထက်စင်နေပြစ်မှုတွေကျွန်တော်တို့ရဲ့တိုင်းပြည်တွေကနေကွယ်ပြုတ်သွားပါမိအကြောင်းကျွန်တော်တို့ဆက်လက်ပြီးတော့တိုးဝင်ချင့်ကပ်ပြီးတော့ဆွတ်တောင်းမှုပဲဖြစ်တယ်ဘုရားသခင်ရဲ့ဂယုဏတော်ကိုမျှော်လင့်ပြီးတော့ဘုရားသခင်ကိုရောကျွန်တော်တို့ကိုပြန်လဲသိမ့်ပိုက်တော်မူပါအရင်အချိန်ကာလကောင်းကြီးမင်္ဂလာတွေကိုကျွန်တော်တို့ကိုပြန်လဲပြီးတော့သွန်လောင်းတော်မူပါလို့ယေရမိကဲ့သို့တိုးဝင်ချစ်ကပ်ပြီးတော့ကျွန်တော်တို့တိုင်းနိုင်ငံအတွက်မေတ္တာပို့ဖို့ရန်အကြောင်းပဲဖြစ်ပါတယ်။ဂျာနာသူအားလုံးကိုဖျားရှင်ကောင်းကြီးပေးပါစေ။အာမင်။ဆုတောင်းမေတ္တာပို့ကြပါစို့။တန်ပြီးအပေါင်းတို့ကိုအစဉ်အမြဲချစ်တော်မူ၍ကွယ်ကာဆောက်ရှောက်တော်မူသောကောင်းကင်ဘုံရှင်ထာဝရမြတ်စွာဘုရားခင်ယခုအချိန်တိုင်းထိတန်အောင်အသက်ရှင်ဖို့ရန်အတွက်ကိုရရှင်ဖျားသားမီးတို့ကိုကောင်းချီးပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ယနေ့ဝိပုချင်း၌ပါဝင်ခွင့်ရတဲ့အတွက်ကြောင့်လည်းကိုရရှင်ဖျားရဲ့ကျေးဇူးတော်ချီးမွမ်းပါတယ်။
တန်ပြီးတရားစီတိုင်းတို့ရဲ့အတ္တတာထဲမှာကရရှင်ဖျားပေးခဲ့သောကရရှင်ဖျားအားဖြင့်ရရှိခံစားသောကျေးဇူးတော်များကိုအစဉ်မြဲရည်သွဲချီးမွမ်းပါ၏ကောင်းကင်ဘုရင်ထောရမြတ်စွာဘုရားတန်ပြီးတရားစီတိုင်းတို့၌စိတ်အားဖြင့်တော်၎င်းနှုတ်အားဖြင့်တော်၎င်းကိုရရှင်အားတော်၎င်းအချင်းချင်းအားတော်၎င်းနေ့အတိုင်းမှာမာယွန်းပေါ်ရတဲ့အရာတွေများစွာရှိပါတယ်။လိလူရှုခဲ့မိတဲ့အရာတွေများစွာရှိပါတယ်။ကိုနဲ့ဆက်ဆိုင်တဲ့သူကိုကိုနဲ့ချစ်ဖို့ရာအတွက်အားနည်းခဲ့တဲ့အရာတွေများစွာရှိပါတယ်။ကရရှင်ဖျားအားစိတ်နှလုံးအကျွမ်းမဲ့မချစ်ခဲ့တဲ့အချိန်များစွာရှိပါတယ်။ဒီအရာတွေအတွက်လည်းတန်ဝီတယောက်စီတိုင်းကိုခွင့်လွှတ်၍ယင်းနေ့ညမေတ္တာပို့တဲ့အရာများကိုနားညောင်း၍ကောင်းချီးပေးတော်မူမယ်အကြောင်းဆုတောင်းပါ၏။တရှင်တော်မူသောဖဖျားတခင်ယခုဥပြုခြင်း၌ပါဝင်ကြတဲ့တာမီတရားဥစီတိုင်းကိုကရရှင်ဖျားကောင်းကြီးပေးတော်မူပါ။ဇာနာယတော်နှုတ်ကပတ်တော်များနဲ့တကွဆုတောင်းမေတ္တာပို့ကြတဲ့အရာတွေပေါ်မှာလဲတာမီရဲ့အတ္တမှာဤထက်မကပုံမို့၍အာကြီးသောယုံကြည်ခြင်းကိုတည်ဆောက်နိုင်သောကောင်းမွန်တဲ့ဝိညာဉ်ရေးတွေကိုရရှိစေနိုင်ဖို့လို့ငါကရရှင်ဖျားလက်တော်ထဲမှာတာမီတရားဥစီတိုင်းအတွက်ဆုတောင်းမေတ္တာပို့ပါ၏။တရှင်တော်မူသောဖာဖျားတခင်တန်မီတော်အားနေ့ရက်စဉ်တိုင်း၌ကျမ်းမာခွင့်ကိုရရှင်ပေးတော်မူပါလိုအပ်လျက်ရှိသောအစာတောက်တွေကိုမိဝဲစားတောက်နိုင်ဖို့ရာအတွက်ခွန်အားကိုပေးတော်မူပါကောင်းမွန်တဲ့အချိန်မှာကိုရရှင်ဖျားတန်မီတို့ကိုစောင့်ရှောက်ကြဲ့သို့ဘေးအန္တရာယ်နှင့်တွေ့ကြုံတဲ့အခါမှာလည်းကိုရရှင်ဖျားတန်မီတို့ရဲ့အနီးအပား၌ကွယ်ကာစောင့်ရှောက်၍ကောင်းချီးပေးပါမယ်အကြောင်းဆုတောင်းမေတ္တာပို့ပါတယ်ဖာဖျားတခင်ကျမတို့တိုင်းပြည်ကြီးအတွက်ကိုရရှင်ဖျားလက်တော်ထဲမှာသူဖြစ်ဆုတောင်းမေတ္တာပို့လိုပါ၏ခက်ခဲတဲ့နေ့ရက်တွေကိုဖြတ်တန်းနေရတဲ့နှစ်တွေဖြစ်ပါတယ်ဖာဖျားတခင်အထူးသဖြင့်တိုင်းနယ်ပြည်နယ်ဒေသအသီးသီးမှာနိုင်ငံရေးပြည်ပခန့်ကြောင့်မလို့မိမိတို့ရဲ့ရွာတွေမိမိတို့အိမ်တွေမှာမနေရဘဲနဲ့အသက်ဘေးလွတ်တဲ့နေရာတွေမှာထွက်ပြေးသိမ်းရှောင်နေရတဲ့တိုင်းသူပြည်သားတွေများစွာရှိပါတယ်လာရီနှစ်တွေကြာလာပြီဖြစ်တဲ့အတွက်ကြောင့်မလို့ခက်ခဲခြင်းဆင်းရဲခြင်းတွေပုံမို့၍ခါတီးစွာရင်ဆိုင်ကြုံတွေ့နေရတဲ့သူတွေများစွာရှိပါတယ်ထိုသူများကိုကွယ်ကာဆောက်ရှောက်ပေးတော်မူပါအာဟာရပြည့်ဝစွာစားတောက်နိုင်ဖို့ရန်လို့ငါလည်းကိုရရှင်ဖျားပြင်ဆင်ပေးတော်မူပါတယောက်နဲ့တယောက်အားကြီးတဲ့သူတွေကအားနည်းတဲ့သူတွေကိုကျေးဇူးပြုနိုင်ဖို့ဆောက်ရှောက်ကူညီပေးနိုင်ဖို့အလုံးကလည်းခွန်အားစွမ်းသက်သည့်များကိုပေးတော်မူပါဆင်းရဲဒုက္ခနှင့်ရင်ဆိုင်ကြုံတွေ့တဲ့အခါမှာကရရှင်ဖျားကိုယ်တာမျှော်ကြည့်၍တည့်စီတည့်စီတိုင်း၌တက်ရှင်တန်ခွင့်အသက်ရှင်ဖို့ရန်ခွန်အားကရရှင်ပေးပါမယ်အကြောင်းဆုတောင်းမေတ္တာပို့ပါတယ်ဖဖျားတခင်တက်ကြီးရွယ်အိုများအတွက်ထူးထွန်းဆုတောင်းပါတယ်မိုးရာသီကာလဖြစ်ပါတယ်တော်တဲ့တောင်ထဲမှာနေစရာလုံးချုံမှုမရှိတဲ့နေရာတွေမှာစားတောက်စရာရှားပါတဲ့နေရာတွေမှာရောက်ရှိတော်လဲပဲဘုရားသခင်ရဲ့အကျေစုပြုနာတော်အားဖြင့်ကျမ်းမာခြင်းနဲ့တကွအထူးသဖြင့်ဝါလင်စွာစားရဖို့ထိုသူများအတွက်ဆုတောင်းပါတယ်ငယ်ရွယ်တဲ့ကလေးသူငယ်များမုတ်ဆိုးမများထူးသဖြင့်ကိုယ်ဝန်ဆောင်မျိုးသမီးများခက်ခဲဒုက္ခနဲ့ရင်ဆိုင်ကြုံတွေ့နေရတဲ့သူတွေများစွာရှိပါတယ်မရေမတွက်မဖော်မပြနိုင်လောက်အောင်ခက်ခဲခြင်းတွေကြုံတွေ့နေရတဲ့တာမီအပေါင်းတို့ကိုဘုရားသခင်ရဲ့နှစ်သိမ့်ခြင်းတနာကျူနာထိရောက်စေပါမယ့်အကြောင်းတွေးထိစေပါမယ့်အကြောင်းဆုတောင်းမေတ္တာပို့ပါ၏မြင်ရတဲ့အရာတွေဆုံးရှုံးခြင်းရှိသလိုမမြင်နိုင်သောအရာတွေများစွာဆုံးရှုံးခြင်းတွေတိုင်းပြည်ကြီးမှာရှိပါတယ်ဖဖျားမြင်မာလာတဲ့ကုန်စည်နှုန်းကြောင့်မလို့စားဖို့တောက်ဖို့ရအတွက်ခက်ခဲနေတဲ့သူတွေများစွာရှိနိုင်ပါတယ်ဖဖျားတခင်တွားရေးလာရေးအရေးကြီး၍သွားတဲ့အခါမှာလဲလုံခြုံမှုကင်းမဲ့တဲ့နေရာတွေနေရာတော်တော်များများမှာဖြစ်နေလက်ရှိပါတယ်ဖာဖျားတခင်နဲ့ကောင်းကင်မာများသည့်တာမီပေါင်းတို့အရေးကြီး၍လူရာခီးကိုသွားတဲ့အခါမှာကွယ်ကာဆောက်ရှောက်ပေး၍ချုံမောစွာရောက်ရှိနိုင်ဖို့လဲကောင်းချီးပေးပါမယ့်အကြောင်းဆုတောင်းမေတ္တာပို့ပါတယ်လူငယ်မောင်မယ်များအတွက်ဆုတောင်းပါတယ်ဘဝရဲ့မျောလင့်ချက်တွေမဲ့တဲ့နေ့ရက်တွေလည်းရှိနိုင်ပါတယ်သို့တော်လည်းပဲအရာခတ်သိန်းကိုဖျားနှခင်ပေးနိုင်တယ်ကရရှင်ဖျားထံမှာမျောလင့်ချက်ရှိတယ်ဆိုတဲ့အရာကိုသိမှတ်နားလည်နိုင်ဖို့ထိုသားမိအပေါင်းတို့တို့လည်းဆုတောင်းမေတ္တာပို့ပါတယ်ပညာသင်ကြားဖို့ရန်အတွက်လိုအပ်နေတဲ့တားငယ်တမင်းငယ်တွေတို့လည်းဆုတောင်းပါတယ်ခက်ခဲခြင်းထဲမှာရှိတဲ့နေရာမှာရရှိတဲ့အခွင့်အရေးအနေထားတွေအားဖြင့်လောကနဲ့သက်ဆိုင်တဲ့အရာတွေကိုလည်းစီပူနေနိုင်ဖို့ရန်အတွက်အခွင့်အရေးများကိုလည်းပြင်ဆင်ပေးပါမယ်ကြောင်းဆုတောင်းပါတယ်မိဘများဒီလည်းမိဘအပေါင်းတို့ဒီလည်းပဲမိမိတို့ရဲ့သားမီးတွေကိုတခင်ပြားရဲ့
အလိုတော်နဲ့အညီတွင်တင်လမ်းပြနိုင်ဖို့အားပေးထောက်မနိုင်ဖို့ခေါ်အပ်ဆွမ်းတန်တီတွေကိုလည်းကရရှင်ပေးတော်မှာမဲ့ကြောင့်ဆုတောင်းပါတယ်ကျွန်တော်တို့တိုင်းပြည်ကြီးမှာခက်ခဲတဲ့အရာတွေပေါ်ပြရမကုန်နိုင်ပါဖာဖျားတခင်အထူးသဖြင့်တာဝန်ရှိတဲ့တက်ဆိုင်ရာများအတွက်လည်းဆုတောင်းမေတ္တာပို့ပါတယ်မကောင်းမတင်သောအရာဖြက်စီဖြက်စီစေတတ်သောအရာတွေညွန်ကြားခြင်းအမိန်ပေးခြင်းစေခိုင်းခြင်းကိုထိလဲရောက်ကျူးလွန်နေခြင်းပြုနေကြတဲ့တက်ဆိုင်သူတူချင်းစီကိုနောင်တရစေတော်မူပါလူသားချင်းစာနာ၍ဤမကောင်းမတင်သောအရာတွေကိုစွန့်လွတ်နိုင်ဖို့လဲထိုသူများကိုတွင်တင်တော်မူပါမကောင်းသောအမှုအရာတွေကိုဆွဲလန်းပြီးတော့မှပြုမှုကျူးလွန်မှုကိုနေ့စဉ်နဲ့အမြပြုလုပ်နေတဲ့သူတွေအားလုံးကိုလဲကရရှင်ဖျားအလင်းအမြန်စီရင်တော်မူပါမတရားသဖြင့်ဖန်စီခြင်းတပ်ဖြတ်ခြင်းရင်နဲ့ချင်းပြစ်တံပေးခြင်းမျိုးစုံကြုံတွေ့နေရတဲ့တာတွင်အပေါင်းများစွာရှိပါတယ်စိတ်ပိုင်းဆိုင်ရာထိကိုက်နာကျင်နေတဲ့လူတွေများစွာရှိပါတယ်ခန္ဓာကိုယ်ကိုယ်နဲ့အင်္ဂါဆုံးရှုံးသွားတဲ့လူတွေအသက်ဝိညာဉ်ဆုံးရှုံးသွားတဲ့လူတွေများစွာရှိပါတယ်မိသားစုများကိုလည်းနှစ်သိမ့်ချင်းပေးတော်မူပါကောင်းမွန်သောနေ့ရက်တွေကိုမျှော်လင့်၍ဘုရားသခင်ရဲ့ကြည်စုပြုနာတော်ကိုခံစားနိုင်ဖို့ထောက်သားသမီးတွေအတွက်လည်းစုတောင်းမေတ္တာပို့ပေးပါ၏တိုင်းပြည်ကြီးပြန်လဲတည်ငြိမ်လာဖို့အတွက်ကြိုးစားအားထုတ်နေလျက်ရှိတဲ့တာမီပေါင်းတို့ကိုလည်းအတိမပြုပေးပါကောင်းချီပေးတော်မူပါမိမိတို့တိုင်းပြည်အကျိုးအလို့ငါလှုပ်ဆောင်နေတဲ့သူတွေများစွာရှိပါတယ်ထို့သူများရဲ့လှုပ်ရက်တွေအောင်မြင်တဲ့နေ့ရက်ကိုကရရှင်ပြင်ဆင်ပေးတော်မူပါဖဖျားတကယ်အကောင်းမွန်ဆုံးသောဥဆောင်နိုင်သောတမာတမတ်ရှိသောတိုင်းပြည်ကြီးကိုဥဆောင်နိုင်မဲ့သူကိုလည်းဆေလွတ်ပေးပါတန်မီတို့ဒီစုတောင်းချင်းမတပါလှုပ်ဆောင်နိုင်စွမ်းဘာမှမရှိပါဘူးကရရှင်ဖျားမပါရှိပါကလည်းကောင်းတော်အမှုရာတစုံတစ်ခုမှတန်မီတို့မစွမ်းဆောင်နိုင်ကြောင်းကိုဝန်ခံပါ၏တိုင်ပြည်ကြီးတို့အထူးဖြင့်ကရရှင်ဖျားလက်တော်ထဲမှဆက်ကပ်ပါတယ်စုတောင်းပါတယ်မေတ္တာပို့ပါတယ်တန်မီတို့လိုပဲမိမိတို့ရဲ့တိုင်ပြည်ကြီးပြန်လဲကောင်းမွန်လာဖို့ခက်ခဲနဲ့နေတဲ့အရာတွေအဆုံးတတ်စေဖို့စုတောင်းနေကြတဲ့သူတွေများစွာရှိမှဖြစ်ပါတယ်ထို့သူများရဲ့စုတောင်းတောင်းကိုလည်းလက်ခံ၍နာညောင်းပေးတော်မူပါ၊ကောင်းချီးပေးတော်မူပါ။ပရရှင်ဖျားသည်အသက်ရှင်တော်ဖျားဖြစ်ပါれ။အရာခတ်သိန်းကိုပြုလုပ်ပေးနိုင်စွမ်းသောတကိုးရှင်ဖြစ်ပါれ။ကရရှင်ဖျားထမကောင်းတဲ့အရာတွေကိုတန်မီတို့မျှော်လင့်၍ဆုတောင်းပါれ။ဘာဖျားလောကမှာအသက်ရှင်တဲ့အခါမှာဘုရားရဲ့အလိုကနေဆန့်ကျင်ပြီးတော့မှရှောက်လန်းနေကြတဲ့သူတွေအားလုံးကိုလည်းလွတ်မြောက်ခြင်းအခွင့်နောင်တရသောအခွင့်ဘုရားနဲ့ပြန်လည်၍ဆက်ဆံရေးတည်ဆောက်နိုင်ရသောအခွင့်ကရရှင်ပေးတော်မူမဲ့အကြောင်းစုတောင်းမေတ္တာပို့ပါတယ်အရာခတ်သိန်းဒီကရရှင်ဖျားဖန်ဆင်းထားသောအရာဖြစ်တဲ့အတွက်ကြောင့်မလို့တာမီတို့ဒီလေဖျားရဲ့ကြီးစုတော်အာမင်ဖျားပေးတဲ့ခွန်အားညာအားတွေနဲ့အကောင်းဆုံးတည်ဆောက်နိုင်ဖို့ခွန်အားစွမ်းတတ်တည်တဲ့ဉာဏ်ပညာတွေကိုကရရှင်ပေးတော်မူပါဖျားတခင်ရဲ့ချစ်ချင်းမေတ္တာဒီလူတိုင်းအတွက်ဖြစ်တယ်လို့ပဲတာမီအချင်းချင်းတို့ဒီလေထိုချစ်ချင်းမေတ္တာကိုခံယူ၍တယောက်နဲ့တယောက်စိတ်ရှည်၍ကြီးစုပြုနိုင်သောသဘောအတ္တတာများကိုကရရှင်ပြင်ဆင်ပေးပါမယ်အကြောင်းဆုတောင်းပါရယ်တမတရား၌အစဉ်ဝမ်းမြောက်ရှင်လန်း၍ခတ်သိမ်းသောအရာတို့ကိုတိခန်နိုင်စွာတာမီအပေါင်းတို့ကိုကရရှင်ပေးတော်မူပါကရရှင်လက်တော်ထဲမှစကတ်အနန္ဆုတောင်းပါ၏ဖာဖျားတခင်တာမီတယောက်စီတိုင်းရဲ့လိုအပ်ရာတစ်ခုစီတိုင်းကရရှင်တည်နှစ်ပြီးဖြစ်ပါ၏နေ့ရက်စဉ်တိုင်း၌ပြုတော်မူသောဂျေဇုရောရည်သွဲ့ခြင်းမောင်းပါရယ်ပြန်မတဲ့အခါမှာကရရှင်ဖျားဒီနှစ်သိမ့်ခြင်းကိုပေးတဲ့အရှင်ဖြစ်ပါ၏တိုင်းမျိုးတိုင်းပြည်ချင်းနဲ့တကွာတူဦးချင်းတယောက်ချင်းစီတိုင်းအတွက်လိုအပ်များအရာများကိုကရရှင်ဖျားအစီအမဲပေးသနာတော်မူသလိုယခုလည်းပဲခန္ဓာခွန်အားနဲ့တကွာကောင်းမွန်သောနေ့ရက်တွေကိုကျွန်တော်တို့မျှော်လင့်လက်ဆုတောင်းမေတ္တာပို့ကြတဲ့အခါမှာတည်ရှင်တော်မူသောယေရှုဖျားမြတ်တော်နာမ၌တာအမှုပြုလက်ဆုတောင်းသနာတော်မြတ်ခမတိဖာဖျားအာမင်ပထနာတော်ကြီးကိုအတူတကွာယေရှုဆုတောင်းကြပါစုကောင်းခင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏အဖကိုယ်တော်ဤနာမတော်အားယူသည်လေးမျက်ချင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်ပြည့်စုံခြင်းများသည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုကျွန်ုပ်တို့အားနေ့ရက်အစဉ်တိုင်းပေးသနာတော်မူပါသူတစ်ပါးသည်အကျွန်ုပ်တို့ကိုပြမသောအပြစ်များကိုအကျွန်ုပ်တို့သည်ဖြေလွတ်တကယ်သို့အကျွန်ုပ်တို့ဤအပြစ်များကိုဖြေလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါစိုးပိုင်သောခွင့်နှင့်ဘုံတကူအာနုပုရောသည်ကဘာအဆက်ဆက်ကိုရော၌ရှိပါ၏အာမင်လူတို့ကျေးဇူးမိမိနိုင်သောဘုရားသခင်ညီသက်ချင်းကျေးဇူးတော်သည်
သင်တို့ဤစေနှလုံးထဲ၌ဘုရားသခင်နှင့်သားတော်သခင်ယေရှုခရစ်အားသီးကျွမ်းခြင်းနှင့်ချစ်ခြင်းမြတ်နိုးခြင်းကိုကွယ်ကားဆောက်ရှောက်ပါစေသောအနန္တတကူရှင်သာဝရဘုရားဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏ကောင်းကြီးမင်္ဂလာစုကြည်စုအလုံးစုံတို့သည်ဒီနေ့ဝိပုက္ခွယ်ခြင်းမှာပါဝင်ကြတဲ့သားသမီးများနဲ့တကားကျွန်ုပ်တို့ချစ်တော်မြတ်နိုင်ငံတော်ကြီးအပေါ်တို့ယခုမှစကာလအစဉ်တည်းရောက်တည်ရှိစေတည်း Amen.